ပြုတ်လုတ်ချင်တယ်ဆိုတဲ့စာပြုတ်လုတ်ချင်တယ်ပြုတ်ဆိုတဲ့စကားအားလုံးကိုကိုစားပြုတ်ထားတာအင်္ဂလိပ်မှာဘတ်တူတူးဆိုတဲ့စကားနဲ့တူတူပဲဒူးဆိုတာအားလုံးနဲ့ဆိုင်နော်ဒီမှာလဲကရတ်တန်နဲ့ပြုတ်လုတ်တယ်ဆိုတာပြုတ်လုတ်တယ်ဆိုတဲ့ဒီကရတ်တန်နဲ့ပြောလိုက်တဲ့စကားအားလုံးနဲ့ဆိုင် လုံးလို့ရတာမှန်သမျှအကုန်လုံးသက်ဆိုင်တယ်ပေါ့နော်ကတုကမြတာလက္ခဏောဆန္ဒောတဲ့ဆန္ဒရဲ့လက္ခဏာဟာကတုကမြတာဆိုတာပြုလုပ်လို့ခြင်းအမှတ်လက္ခဏာရှိတယ်ဆန္ဒဆိုတာပြုလုပ်ခြင်းတာပြုလုပ်ခြင်းနဲ့ဆိုတာ သွားခြင်းနဲ့စားခြင်းနဲ့အိတ်ခြင်းနဲ့ဒီအလုပ်တွေအကုန်လုံးပေါ့နော်ပြောခြင်းနဲ့ဒါတွေအကုန်လုံးပဲဒါပေမဲ့အဲ့ဒီနေရာမှာပြုလုပ်ခြင်းဆိုတဲ့အဲမှာသူကလောဘနဲ့ပြုလုပ်ခြင်းနဲ့လည်းရောရတယ်ဒေါသနဲ့ဟာလည်းရောရတယ်အဲ့ဒါဒီမပါဘူးဒီထဲမှာပြုလုပ်ခြင်းတာဆိုတာတတ်တတ်ပဲ ပစ်ချင်တယ်လှူချင်တယ်တရားထုတ်ချင်တယ်အချင်းတွေကအများကြီးပဲလေအကုန်လုံးကလောဘပါတာမှမဟုတ်တာဥပမာပဲလှူချင်တယ်ဆိုပဲလောဘပါနော်သူ့ကိုပေးချင်တယ်သူ့နဲ့စကားပြောချင်တယ်အဲ့ဒီလိုလှူချင်တယ်ဆိုတဲ့တဘာဝတရားလေးကိုစန္ဒလို့ခေါ်တယ် အဲ့ဒီဆန္ဒရဲ့တော့ဝါတရားရဲ့အမှတ်သားလက္ခဏာကကတုကမြတာလက္ခဏောဆန္ဒောတဲ့ပြုလို့တဲ့အမှတ်လက္ခဏာရှိတယ်အလုံးလုံးပြုခြင်းနဲ့ပြုလုပ်ခြင်းနဲ့အမှတ်လက္ခဏာရှိတယ်တခါတည်းဟန်ဆန္ဒဆိုတဲ့စကားလုံးကတဏှာကိုကိုးစားပြုပြီးသုံးတာရှိတယ်ဥပမာမဲ့ကာမိဆန္ဒ တဏှာကိုကိုးစားပြုတာအဲ့ဒါကြတော့ဒီဆန္ဒမဟုတ်ဘူးအဲ့တော့တဏှာပါလိုက်ရင်သူကနောက်ဆုတ်သွားသူမပါဘူးတော့မဟုတ်ပါတယ်သူတွေစွာတဲ့လူရောက်တော့ရှေ့တက်လာနော်သူတွေစွာတဲ့တဏှာရောက်လာတဲ့အခါသူကနောက်ဆုတ်သွားသူမပါဘူးမဟုတ်ပါနေတယ်ကာမိဆန္ဒတခါတခါပဋိက္ခဆန္ဒလို့လည်းသုံးတယ် ပဋိက္ခဆိုရံပြုတ်ခြင်းနဲ့ဒေါသနဲ့နော်ဒုရီယာရှိတယ်လေအဲ့ဒါလေရံဖြစ်ခြင်းနဲ့ဆဲခြင်းနဲ့ဖိစုတ်တဲ့မဟုတ်တာရေးခြင်းနဲ့ဒါတွေလဲသူကဒေါသလေးနဲ့တွဲလာတဲ့အခါကျတော့လူတယောက်တစ်ခါရအောင်လှုပ်ခြင်းနဲ့ဆိုတဲ့ဟာလေးဖြစ်လာတယ်အဲ့ဒါကျတော့ဆန္ဒတသက်မဟုတ်ပြ သူတွေစွာတဲ့အကောင်ပါလာပြန်ဒေါသပါလာအဲ့တော့ဒေါသနဲ့လည်းတွဲလာလို့ရှိရင်ပဋိက္ခဆန္ဒလို့ခေါ်တယ်တဏှာနဲ့တွဲလာရင်တဏှာဆန္ဒလို့ခေါ်လိုက်တယ်အဲ့ဒီဒေါသလည်းမပါဘူးတဏှာလည်းမပါဘူးဆိုရင်ယောဆန္ဒရှေးကကာမဆိုတာလေးနဲ့တွဲလိုက်တဲ့အခါကျတော့သူကကာမိဆန္ဒဆိုတဏှာဝေကြီးညွှန်ပြန်ရောအဲ့ဒါလေ ဒီစကလုံးဆိုတာဟိုသူနေရာမှာသူယူလို့ရတယ်ပေါ့နော်ဖေးစကလုံးဖြစ်ဖြစ်ဒီတိုင်းမှာပဲသူနေရာမှာသူယူရတယ်ဝတ် contact ကိုချိပ်ပြီးတော့စကလုံးရဲ့အဓိပ္ပာယ်ကိုဆုံးဖြတ်လို့ရတယ်ဟုတ်ပြီဒီဆန္ဒဆိုတာစာကနဲ့လည်းမတွဲဘူးဒေါသနဲ့လည်းမတွဲဘူးတသက်လှုပ်ချင်ယုံ ကတုကမြတာကတုဆိုတာပြုလုပ်ရန်ကမြဆန္ဒရှိတာပြုလုပ်ခြင်းတဲ့သဘောတာစိတ်နဲ့သဘောတာကိုဆန္ဒလို့ခေါ်တယ်အဲ့ဒီဆန္ဒလေးရဲ့လှုပ်ရှားမှုကြောင့်စိတ်ကပါသွားစိတ်ကလှုပ်ခြင်းတာဖြစ်သွားတယ်တကယ်ကတော့ဆန္ဒကလှုပ်ခြင်းတာစိတ်မှလှုပ်ခြင်းတာဆိုတာမရှိဘူးစိတ်ကအယုံကိုသိတဲ့သဘောကသူ့လက္ခဏာကသူ့အတာပဲ
Todo luchina sura seye dabawa mahop bu. Sanna ye dabawa be. Elu dabawa lakana go twei lai ta ne de dai ne. Sanna sura go twei bi. Sanwinza ni de the ma di sanna sura le ba re sura go tu go khong kaup pi do. No. Vipadana shura. Di sanna le ba la. A two kind mirror, Baneka and letter, or Luchina, Sanawe, Luchina, oh, Sadwera and Elemadu, Kanzara and Elemadu, Madara and Elemadu, Yogera in the Shazive, Dalia, the Kue. Say ye a bain sardi the Kue, no? I was there they look on. Say ye a bain sardi the Kue. Say that they dego. The Abirama Prince Ure Janima. Sira de sura de Saita kriya Saye activity re loop yora Saye action re loop yora Tayamu saye let down loop Tensha on loop yabya Say mohobu Saye loss on jetty Era hobi sanago devi sureka သူကပါကိစ္စဆောင်ရွက်တာလေဒီဆန္ဒရဲ့အလုတ်ကပါလဲလို့ဆိုတဲ့အခါကျတော့အာရမဏပရိယေတနာရတာအာကိုအာယုံကိုရှာပွေတဲ့ကိစ္စကိုသူဆောင်ရွက်တယ်သူလုံးချင်ပြီဆိုတော့သူလုံးဝမဲ့ဟာသူရှာတော့မှာပေါ့နော်သွားချင်နေဆိုရင်သွားမဲ့နေအောင်သူရှာတော့စားချင်နေဆိုစားရသူရှာတော့ ไอ้เฉินเนี่ยဆိုလဲဆောင်လို့ကောင်းလို့ယူရမှာပေါ့အဲ့ဆီအန်တရားရှာအဲ့တော့အာရမဏပရိယေတနာအာယုံကိုရှာပွေခြင်းရှာပွေတဲ့ဆိုအာယုံကိုအလူရှိခြင်းသူတို့ခြင်းနေပေါ်မှာသူလိုခြင်းနဲ့ကိစ္စဖြစ်သွားတယ်အဲ့ဒါသူ့ရဲ့ဆောင်ရွက်မှုပဲတရားဓမ္မရဲ့အမတ်တလက္ခဏာရှိတယ်သူ့ရဲ့ဆောင်ရွက်မှုကိစ္စရှိတယ်သူ့ရဲ့ ပုံမှန်တရံရှိတယ်ပုံရိပ်ရှိတယ်ပြီးတော့သူ့ရဲ့အကြောင်းတရားရှိတယ်အနည်းကအကြောင်းတရားရှိတယ်ဒီလိုခွဲတာအဲ့တော့ဝိပဿနာရှုတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာပရမတ်သူ့ရဲ့အမတ်လက္ခဏာနဲ့သူ့ကိုတွေ့အောင်ရှာဩဒါတဘာဝတစ်ခုပဲဆိုသူတွေ့တယ်တွေ့ပြီးတဲ့အခါသူ့ဘာတွေလုပ်လဲဆိုတဲ့အခါဆန္ဒဟာ อารมณ์ณปริยตนาตุโลฉินผู้ด้วยอายุโหชาเลยไอ้ชาได้กิสสาตุยะกิสสาเลยดารัตตะโหตีได้ทุกข์เลยลักษณะโหตีได้รัตตะโหตีได้ปิสุปทานโหตีได้สว่าตบาวะเตียงนี้ทุกข์เนี่ยใส่ป้ายนี้โหตีได้ธรรมะปิปิสงสงตีได้สว่าอธิผิด တော့သူ့ရဲ့ပုံရိပ်ကဘာလို့ဆိုရင်ဆန္ဒကိုမှတ်ချက်ချကြည့်လိုက်မြန်မာလူပြောတော့လှုပ်ချင်တယ်သွားချင်တယ်စားချင်တယ်အိတ်ချင်တယ်ချင်နေပေါ့အဲ့တော့သူ့ရဲ့ပုံရိပ်ကဘာလို့ဆိုလို့ရှင်အာရမဏေနအဋ္ဌကတာပစ္စုပ္ပထာနောအာယုံကိုရယူချင်တဲ့သဘောရှိတယ်အာယုံကိုရယူတတ်တဲ့သဘောလို့ သူ့ပုံရိပ်ကသူ့ပုံရိပ်ကဒါကိုအလိုရှိနေတယ်ဆိုတာကိုသိတယ်အဲ့ဒါကိုပစ္စုပ္ပန်အာယုံကိုရှာတယ်အာယုံကိုရချင်တယ်ရှာတာလေးကတစ်ပိုင်းရချင်တာလေးကတစ်ပိုင်းဒီလိုလုပ်တာနော်မှားတော့ဒီသဘောတရားတွေဟာကပ်ပြီးတော့နေတာအပိုင်းစားလေးတွေတို့ဟာမျိုး ဆန္ဒကိုဝိပဿနာရှုလိုက်တဲ့အခါမှာဝိပဿနာဉာဏ်ထဲမှာပေါ်လာတာတော့အာရမဏေနအဋ္ဌကတာအာယုံကိုလိုရှိတယ်အာယုံဖြစ်တိုးခြင်းနဲ့ဆိုတဲ့အနေအထားမျိုးပေါ်လာတယ်အာယုံလို့ပြောလိုက်တာဒီစကားတစ်ခုနဲ့ကုန်ပြီးအောင်လို့လူတွေမှာလိုချင်တာတွေအမြင်တက်ပြောမယ်ဆိုအများကြီးဖြစ်ကုန်မှာပေါ့နော်ဒါပေါ့အာယုံလို့ပြောလိုက်တာ
ဒီ6မျိုးတည်းပဲပြောလို့ရအောင်ပြောတာအာယုန်နေအလုံးသိကြတဲ့အတိုင်းမျက်စိကကြည့်လို့ရတယ်အာယုန်ကအစင်းနားနားထောင်လို့ရတာအသံနှာခေါင်းထဲကအနက်လျှာကအရသာခန္ဓာကိုယ်အထိတွေ့ကြံတဲ့အာယုန်နေမှန်သမျှဓမ္မအာယုန်တဘာဝအာယုန်လို့ခေါ်တာနော် ရစီနာနာလေးရကာယမပါပဲနဲ့စိတ်ထဲမှာတွေးသေးတဲ့အာယုန်တွေဟာတသက်ရှိသေးတယ်ရှိတာရောမရှိတာရောမရှိတာလဲတွေးလို့ရတယ်ပြီးခဲ့တာလဲတွေးလို့ရတယ်ပလာသေးတာလဲတွေးလို့ရတယ်အတိတ်ကိုလဲစဉ်းစားလို့ရအနာဂတ်ကိုလဲစဉ်းစားလို့ရပစ္စုပန်ကိုလဲစဉ်းစားလို့ရဒါကြောင့်စိတ်ကူးရင်လဲဆိုတာဖြစ်လာတာပေါ့အဲ့ဒီအာယုန်တွေနဲ့ အာယုန်တွေကိုလူရှိတဲ့သဘာဝတရားဖြစ်ယောဂီပုဂ္ဂိုလ်တွေရဲ့အသိဉာဏ်ထဲမှာအော်သန္တာဆိုတာအာယုန်ဥလူခြင်းတဲ့သဘောပါလားဆိုအဲ့လိုတွေ့လိုက်လို့ရှိရင်ဒါတရတ္ထမအနုပရဝဝုထိတာဟွန်တည်တယ်ရှင်သာရိပုတ္တရာဟာတရားတွေကိုအခုလူတစ်ခုစီတစ်ခုစီအသေးစိတ်သိတယ်လို့ရင်ဆိုပြပြောတယ်နော်သိစိတ်သိတယ် ဆန္ဒကိုရှုတာဆန္ဒရှုပြီးဒီရင်ပြီးလားနော်ဒီရင်ပြီးလာလို့ဆိုတရားတဓမ္မအဲ့ဒါလို့ရှုလိုက်တဲ့အခါကျတော့ထပ်ဆင့်တုတ်တက်လာတဲ့အမြင်ပါတော့ဆိုဝိရိတံဥပ္ပစ္ဆန္တိဖြစ်လာတာလည်းသိတယ်ဝိရိတံဥပ္ပဒ္ဓန္တိဖြစ်လာတဲ့အခါမှာထင်းထင်းရှားရှားကြီးသိတယ် ဝိရိတာအပ္ပတံကိစ္ဆန္တိချုပ်ပြတ်သွားတာလဲထင်းရှားရှားကြီးဒါဝိပဿနာလာညောင်းမတက်သွားခုနကတော့ငါတရားကိုရှာတွေ့တာတရားတွေ့ပြီးတဲ့အခါမှာတရားရဲ့သဘာဝကိုဒါသိတာဖြစ်တာပြတ်တာသိတာအဲ့ဒီသိပြီဆိုတဲ့အခါမှာဆုံးဖြတ်ချက်ချတယ်အော်ဒီလိုပဲဖြစ်ပြီးရင်ပြတ်သွားတာပါလားဆိုတော့ဝိပဿနာညာနေ เอวังกีระเมธัมมาดีเตียะริหาอหุตวะตัมโพธิไม่ရှိတဲ့နေရာကပေါ်လာပြီဟုတ်တော်ဝပရိဝင်းတိပေါ်လာပြီတဲ့နောက်မှာအားလုံးကကြောက်သွားကြတာပါလားလို့ဆိုတော့တော့ပေါက်သွားတယ်ဒါဝိပဿနာဉာဏ်ဖြစ်သွားတာပြောတယ်နော်အဲ့ဒါလို့ဝိပဿနာဉာဏ်ဖြစ်သွားလို့ရှင် အနုပယောတဏနဲ့လည်းသူ့ကိုမချင်းကတ်တော့ဆန္ဒပေါ်မှာတဏနဲ့လည်းမကြည့်တော့ဘူးအဲ့ဒါကိုမြတ်စွာဘုရားဆက်ပြီးတော့ဟောတာနော်အနုပယောနအုပယောမချင်းကတ်ဘူးအိတရားပေါ်မှာတဏနဲ့လည်းမချင်းကတ်ဘူး အနပါယောဒေါသနဲ့လည်းမဆုတ်ခွာဘူးအနိတိတော့တဏှာဒိဋ္ဌိကိုလည်းမိပြီးတော့မဖြစ်ဘူးအပတိပါတော့ကိလေသာနဲ့လည်းဆက်ဆက်ပြီးတော့မဖြစ်ဘူးတာယောဇဉ်နဲ့လည်းမဖြစ်ဘူးဝိပ္ပမုတ်တော့လွတ်လွတ်လပ်လပ်ပဲဝိတန်ယုတ်တော့ကိလေသာနဲ့တွဲရှိမရှိပဲနဲ့ဝိမရိယာရိကတိနစေတသာဝိဟရတိတဲ့ခြားထဲမှာ တခြားအာယုံဖြတ်ဝင်လာတာလည်းမရှိဘူးကိလေသာဖြတ်ဝင်လာပြီးတော့ကန့်တတ်ခံရခြင်းမရှိဘဲနဲ့ဒီစိတ်ဟာတလဲစားဖြစ်ပြီးနေတယ်ဒီအသိဉာဏ်ဟာဝိပဿနာဉာဏ်တလဲစားဖြစ်နေတယ်အတိတ်ဆိုလိုတယ်နော်ကဲနောက်တစ်ခုကြည့်ရဆန္ဒကိုသိပြီတဲ့အခါမှာ အဓိမောက္ခဆိုတရားအဓိမောက္ခဆိုတဲ့တကလုံးကလွတ်လွတ်ကျွတ်ကျွတ်ဆိုတဲ့အတိတ်ပဲလွတ်လွတ်ကျွတ်ကျွတ်တဝင်ခြင်း
အဲ့လိုလိုတော့ဒစီရှင်းလို့ပြန်လေးရှိကြတယ်ဆုံးဖြတ်တယ်ဆိုတော့တခြားဆုံးဖြတ်ချက်တွေနဲ့ရောသွားနိုင်တယ်အဲ့ဒါအတိမုစနာဆိုတာညင်သက်ဝင်ရောက်တည်နေခြင်းလို့ဆိုလို့အာယုံပေါ်မှာဒီစိတ်တွေကတွန်းဆုံမနေပဲနဲ့အာယုံပေါ်မှာချက်ချင်းဝင်သွားတယ်လို့ဒီအတိပဲပြောပြောတာလှုပ်ရှားရိမ့်ရိမ့်မှုမရှိဘူးအာယုံထဲမှာ ချက်ချင်းရောက်သွားတာဒါဒီမောက်ခရဲ့သဘောပဲဒီဒီမောက်ခရဲ့စွမ်းရည်ကြောင့်စိတ်ကအာယုံပေါ်မှာချက်ချင်းရောက်ပြီးတော့တည်ငြိမ်သွားတယ်ဒါတမာရီနဲ့အတူဘူးသွားအာယုံပေါ်မှာမြုပ်ဝင်သွားတဲ့သဘောလေးကိုပြောတာရင်းရိုင်းပြီးတော့မနေဘူးအာယုံပေါ်မှာမြုပ်ဝင်သွားတဲ့သဘော အဲ့ဒါကိုအဓိမောက္ခတခါတခါကတရားကိုအဓိမောက္ခလို့ခေါ်တာရှိတယ်အဓိမောက္ခစေတသိက်ကတိတံတရားနဲ့မတူဝိပဿနာရဲ့အညစ်အကြေးဆယ်မျိုးပြောတဲ့အခါမှာတတ္တာကိုတတ္တာလို့မပြောဘဲနဲ့အဓိမောက္ခလို့ပြောတာရှိတယ်အဲ့ဒီမှာယုံကြည်တယ်ဆိုတာဆုံးဖြတ်ချက်ထားအခြားထားတဲ့အရာမျိုးပဲလေ မယုံကြည်ဘူးဆိုလူကသူလောသူလောနေတာယုံကြည်တယ်ဆိုရတဲ့သူကတက်ခံလိုက်တဲ့သဘောပဲအဲ့တော့အဓိမောက္ခလည်းအဲ့လိုပဲသူကအာယုံကိုလက်ခံလိုက်တာဒါအကြောင်းမို့လို့ဆုံးဖြတ်တယ်လို့လည်းပြန်ရတာပေါ့နော်အဲ့တော့သူ့ရဲ့သဘောလေးကိုကြည့်မယ်အဓိမောက္ခဆိုတဲ့စကားလုံးကိုအဓိမုစနာလွတ်လွတ်ချွတ်ချွတ်အာယုံထဲကိုရောက်ရှိသွားခြင်း သောတဏိဌာနလက္ခဏောတဏိဌာနဆိုကောင်းကောင်းကြီးရောက်ရှိသွားတယ်အဲ့ဒါကိုကြည့်ပြီးတော့ဆုံးဖြတ်တယ်လို့ပြောတာမှန်တော့အာယုံပေါ်မှာကောင်းကောင်းတည်သွားတဲ့သဘောတုံဆိုင်တုံဆိုင်မရှိဘဲနဲ့အာယုံပေါ်မှာစိတ်ဟာချက်ချင်းရောက်သွားတဲ့သဘောတဏိဌာနလက္ခဏော တဏိဌာနကောင်းစွာအဆုံးသတ်လိုက်တယ်ဆိုဖမာရီပြောတဲ့တဏိဌာန်တဏိဌာန်တဏိဌာန်ဆုံးဖြတ်ချက်ချတာပြောနော်တဏိဌာန်မဟုတ်တဏိဌာန်လို့ပြောတဏိဌာန်ချထားတယ်ဆိုဒီစကားလုံးတဏိဌာန်နားငယ်နှလုံးဆင်ပြီးတော့ရေးတဏိဌာန်သူကဘာရေးဆန့်ကျင်မဲ့ဆိုတော့တန်တရား တန်တရားဆိုတာမဆုံးဖြတ်နိုင်မယ်နဲ့သို့လို့သို့လို့ဖြစ်တယ်။တန်ဋ္ဌာနဆိုတာဆုံးဖြတ်တာ။ဒီအဓိမောက္ခကအဲ့လိုသို့လို့သို့လို့မဟုတ်ဘဲနဲ့အာယုံပေါ်မှာစိတ်ကချက်ချင်းရောက်သွားတဲ့သဘော။အာယုံနဲ့တွေ့တဲ့အခါမှာတုံ့ဆတ်တုံ့ဆတ်ဖြစ်မနေဘဲနဲ့အာယုံထဲကိုချက်ချင်းရောက်သွားတဲ့သဘောတူလို့ဆိုလို့ရတယ်နော်။ဒါကိုပြောတာဆုံးဖြတ်တယ်ဆိုတာ။မသွားဘူးသွားမယ်ဆိုတာဆုံးဖြ
တော့ဒီမောက်ခကိုရှင်းပြဖို့ရာတသီးရှင်းဆိုတာကြတော့အဲ့ဒါကြတော့ဘာတော့ဆိုလို့ရှိရင်အဲ့ဆုံးဖြတ်ချက်ကြတော့သူကသူ့လုံမဟုတ်တရားပညာတို့ဘာလို့ねအကြောင်းအကျိုးမျှော်မြင်ပြီးတော့သွားမယ်မသွားဘူးလုံမယ်မလုပ်ဘူးဆုံးဖြတ်တာအဲ့ဒါတပြုတ်เนาะစိတ်ပိုင်းဖြတ်တယ်လို့ခေါ်တာဒါကအာယုံစိတ်နဲ့အာယုံဆုံးလိုက်တဲ့အခါမှာစိတ်လေးဟာတွန့်ဆုတ်မနေပဲနဲ့အာယုံနဲ့ချက်ချင်းရောက်
တုံးစုပ်လေးကံမနေပဲနဲ့ချက်ချင်းအောင်သွားတယ်ဒါတန်တပ္ပနာရတ္တောတဲ့တန်တပ္ပနာဆိုတုံလုတ်ရင်းရိုင်နေတာမရှိဘူးတုံလုတ်ရင်းရိုင်မှုကင်းတဲ့ကိစ္စရှိတယ်အာယုန်နဲ့စိတ်တုံတွေးဆုံနေတဲ့အချိန်မှာ
ကိုယ်ရင်းတည်ရင်လုံးမနေဘူးတခါချက်ချင်းရောက်သွားတယ်ဒါအတန်တပနာရတော့ရှင်းရင်ရွှေရှားခြင်းကိစ္စရှင်းရင်မှုကင်းခြင်းကိစ္စရှိတယ်နှိမ့်ဆက်ရပစ္စုပ္ပတ္ထနောအယုံမမအပြီးသက်ဝင်ရောက်ဆုံးဖြတ်တဲ့တရားလို့ အယုံပေါ်မှာအပြစ်တက်ရောက်ရှိသွားတဲ့အနေအထားအဖြစ်ယောဂီတွေရဲ့ဉာဏ်ထဲမှာထင်ရတယ်။ဒါကြောင့်သူ့ကိုထင်ရှားအောင်ပြောတဲ့ခါကျတော့ဒီလိုဆိုလိုတာဟာဆိုလိုရင်အတိပ္ပယ်ဘာတော့ဆိုရင်အာရမဏေနိစ္စလာကာရိဏအတိမောကဖြစ်ပြီဆိုရင်အယုံပေါ်မှာစိတ်ကလေးဟာငြိမ့်နေတာ လို့ရှာရရင်ရင်မရှိဘူးဖတ်ခနဲ့ဆိုအာယုန်နဲ့တွဲကတ်သွားတယ်တဘောနော်ရှင်းရမ်းမရှိဘူးဘာနဲ့ဥပမာတူလို့ဆိုရင်အိန္ဒခီလဝိရတယ်အိန္ဒခီလဆိုတော့တကားတိုင်းလို့ဘာသာပြန်လို့ရှိတယ် တကားတိုင်းနဲ့တူတယ်ဆိုတော့ဒီလောက်ဆိုရင်ခုခေတ်တူတွေသဘောပေါက်လောက်ဘူးတကားတိုင်းနဲ့တူတယ်ဆိုတော့ဘယ်လိုဟာကိုဆိုလိုတာတော့မြို့တကားတိုင်းလေးရှေးခေတ်ကနမ်းမြို့ယိုကြီးမှာတကားတိုင်းဆိုတာပြည်ကြီးထဲမှာအများကြီးဝင်အောင်ဆိုင်ရတယ်သူကအဲ့ဒီမှာအလှဆိုင်တာရှိတယ်အခိုင်ဆိုင်တာရှိတယ် ရှင်တို့ကမြို့ထဲဝင်တာဆိုဆင်တို့မြင်းတို့လူတို့ဒီလိုနဲ့ဝင်တာကိုခုခေတ်လိုအမြောင်းနဲ့ပြည့်ဝင်မှာမဟုတ်တာဘုံကျဲတာမဟုတ်ဘူးအဲသူခေတ်နဲ့သူတော့လုံညုံတာပေါ့မြို့တကားဝမှာဒီတကားကြီးတွေကိုဆင်နဲ့နှုတ်လို့မရလောက်အောင်ဆိုင်ရတယ်တို့ဆိုဆင်ဆွဲကောင်နှာမောင်းနဲ့ရစ်ပြီးတော့ဆွဲနှုတ်လိုက်မယ်သုံးမို့ အောင်းလိုက်ပဲဆင်ကြတော့နဖူးနဲ့တွန်းတာအောင်းတယ်လို့ခေါ်တာပဲเนาะဆင်ကခေါင်းနဲ့ခွေပြီးတော့အောင်းလိုက်လို့ရှိရင်လည်းလဲသွားမယ်ကျွတ်သွားမယ်တပင်းကြီးတွေတောင်မှအောင်းလို့ရတာเนาะအဲ့တော့ဒီအိနှက်ခီလာဆိုတဲ့အဓိပ္ပာယ်ဆင်ကနေပြီးတော့အားတွေထည့်ပြီးတော့ခေါင်းနဲ့တွန်းလိုက်ရင်တောင်မှပဲမကျွတ်တဲ့ဟာ ရှိမ့်မသွားတယ်ရိုက်မသွားတဲ့တိုင်မျိုးအိနှက်ခီလာလို့ခေါ်တယ်ဒါဒီမောက်ခဥပမာပေးထားအဲ့တိုင်နဲ့ဥပမာပေးတာအိနှက်ခီလာတကားတိုင်ဆိုတကားတိုင်ခိုင်မတကားရွက်ကလည်းခိုင်မအဲ့ဒီမှာဆွတ်ချထားတဲ့တကားမြို့ထဲဝင်မှုဆိုတာမလွယ်ဘူးဆင်နဲ့မြို့တကားကိုဖြတ်ပြီးတော့ဝင်လို့မရအောင်လုပ်ထားတယ်အဲ့ဒီတကားတိုင်လို့တဲ့အာယုံမမ ရှင်းသွားတာရိုင်းသွားတာမရှိဘူးအယုံမမခိုင်ခိုင်ကြီးဆိုင်ပြီးသွားတယ်သူဆိုလိုတဲ့ဒါအတိမောက်ခရဲ့သဘောเนาะတော်တော်ဆိုရင်တော်တော်ထင်ရှားသွားပြီအဲ့ဒီအိနှက်ခီလာဆိုတာအလှဆိုင်တာလည်းရှိတယ်သူကအိနှက်ခီလာကိုအသုံးပြုတဲ့အခါမှာဥပမာဆိုပါစို့ဆယ်ပေရှိတဲ့တိုင်သုံးဖို့ပေ20ရှိတဲ့တိုင်ဆိုရင် မြေထဲကိုလည်းပေး20မြို့ရမယ်အပေပေး30မြို့ရမယ်အပေါ်မှာ30ပေးတက်မယ်ပေး20ရှင်းเนาะပေး30ရှင်းမြေကြီးထဲမှာ15ပေးအပေါ်မှာ15ပေးအဲ့လောက်ထိအောင်ခိုင်အောင်လုပ်ထားတာလို့ဆိုလိုတယ်မြေဝင်နက်နက်ကြီးတွင်းထားတာအဲ့ဒီမှာမြို့မြို့ဝယ်ပေါ်မှာအလှဆိုင်ထားလည်းရှိတယ်အိနှက်ခိလ လာဆိုင်တာရှိတယ်အဲ့ဒီလိုလှဆိုင်တဲ့ဟာလည်းပဲမြို့တကားမှာလုံညုံရွေချက်နဲ့ပဲသူကမြေဝင်နဲ့တယ်လို့ပြောတာပေါ့နော်မြေဝင်အနေကြီးဆက်ခုခေအထမ်းမြင့်တိုက်ကြီးတွေဆိုင်တဲ့ကမှာအော်ပိုင်ရိုက်တယ်လို့နေမှာပေါ့နော်ပိုင်ရိုက်တယ်လို့နေမှာပေါ့တရားကြီးတွေဆောက်ပြီးဆိုရင်ရေကြီးထဲမှာပိုင်ရိုက်တယ်လေ အဲ့ဒါကြီးလှုပ်တာနှုတ်ဆိုရေတိုက်တာနဲ့ပါသွားအောင်ပေါ့မပအောင်လှုပ်တာတရားတိုင်ကြီးလေးခုခေတ်ဆိုရင်တော့အဲ့ဒါမျိုးပေါ့
foundation kind gun at the war view. Dimokasa, I am you, Lusu. Say her, I am mama, allow you on, blow me out. A dimoka, take you like that. I own a say go, allow you on, do it be like that, the Sulu. No, doubt your dimoka at the war, dear. ตันนิฏฐานตัปปะตันนิฏฐานะนิเสยปิสุปัฏฐานโนอารัมณีนิสลากาลีนะไอ้นาคีโลวิยะตัตถะโวไอ้นาคีละโลสุเรงุฏไฑญีเนี่ยลาตระนตุเรโลดิโลหมัดปาเตเอริอธิโมคะสุเรตบาวะเตยาโกเลยเวลักขณะชุรองะราตาชุรองะปิสุปัฏฐานชุรองะชินตารีพุทธราหา ชุเมียนနိုင်နေတဲ့ชุเมียนလာတဲ့အခါမှာအတိညာနဲ့မှာအဒီမောခဖြစ်လာတာလည်းသိတယ်အဒီမောခသဘောတရားကြီးကလည်းထင်းထင်းရှားရှားညာနဲ့မှာရောက်တယ်ပြတ်သွားတာလည်းသိလိုက်တယ်အဲ့ဒီကြတော့အော်ဒီလိုပဲဖြစ်ပြီးတော့ပြတ်သွားတာပါလားဆိုတော့ဆုံးဖြတ်ချက်ရတယ်နော်ဝိပဿနာဉာဏ်တက်သွားဖို့ကိုပြောတာ နောက်တရားတစ်ခုကြတော့ဝီရိယပဲအဲ့တော့ပါဝီရိယဆိုတာလည်းပမာစကားလို့ဖြစ်နေပါပြီလုံလဝီရိယသူရဲ့လူရင်အိဗေကတော့ဝီရဆိုတာရဲရင်သူလို့အိဗေရတယ်နောက်ကဣယဆိုတာထည့်တာဝီရဣယဝီရိယရဲရင်သူရဲ့အလုပ်ရဲရင်သူရဲ့စိတ်ဓာတ် ဒီမှာမတွတ်မဆုတ်ဘဲနဲ့လုံနိုင်တာဒီဝီရိယကြောင့်ပဲလို့ဆိုလို့ရတယ်။ရေဝန်နဲ့စွန်စားတယ်လုံလဝီရိယရှိတဲ့လူကဆင်းရဲခံတယ်လေ။ပြင်းတဲ့လူကသာဆင်းရဲမခံတာ။ဝီရိယရဲ့သဘောကသူကစွန်စားတယ်လောက်ကင်တယ်ဆိုတဲ့အဓိပ္ပာယ်။ဘယ်ကိစ္စမှာပဲဖြစ်ဖြစ်ဝီရိယဆွမ်းဆောင်မှုပေးနိုင်တယ်။ အဲ့တော့ဝီရိယကိုဝီရိယရဲ့တဘာဝတရားကိုဖော်တဲ့အခါမှာဝီရိယဟာသူကစွမ်းဆောင်မှုပေးတယ်ဆိုတာဘသူတွေကိုစွမ်းဆောင်မှုပေးတာတော့လို့ဆိုဥပ္ပတ္ထမနလက္ခဏာဝီရိယသူနဲ့ရှင်ဘက်တရားတွေကိုတောင်းခံအောင်တွန်းအားပေးတယ်တော့နောက်ဆုံးမသွားသေးဘူး နောက်မဆုံးရအောင်တော့တွန်းပေးထားတယ်။အဲ့လို့ဆိုပြင်းတဲ့ကောင်နောက်ဆုံးသွားမှာအောင်ဆုံးလို့မရဘူး။အကုန်လုံးနောက်မဆုံးအောင်ရှေ့တူအောင်ဝီရိယတွန်းခံထားတယ်။ဘာနဲ့ဥပမာတူတော့ဆိုရင်အိမ်ဟောင်းကြီးတစ်ခုဟာတိုင်းနေရနည်းနည်းဟောင်းလာတဲ့အခါကျတော့ရိုင်သွားတယ်။အဲ့ရိုင်သွားလို့ရှိရင်ကြားကံပေးရတယ်။အဲ့ကြားကံပေးထားတဲ့အိမ် ကိုပြောစင်းကြီးတစ်ခုလို့ပေါ့ရရင်နေတယ်မျောစင်းကြီးကြားကံပေးတာအဲ့ဒီလိုဝီရိယနဲ့တွန်းကံပေးထားတယ်သူနဲ့ဖြစ်ပေါ်ဖြစ်ပဲတရားတွေအာယုံကနေဆုတ်ခွာမတော့ဆိုတော့တွန်းပေးထားတာဒါသူ့ရဲ့တဘာဝတွန်းပေးထားတွန်းပေးထားလို့တရားနာမယ်ဆိုလဲနာမယ်ပြီးအောင်သူ့ရဲ့တွန်းအားပဲတယ်လီဗီရှင်ကြည့်မယ်ဆိုလဲကြည့်ရပြီးအောင် သူတွန်းအားပါတာပဲကောင်းလို့ဝီရိယဆိုတာကောင်းတဲ့ပဲလေဝီရိယသူတွန်းပေးထားတာအဲ့ဒီတွန်းပေးထားတဲ့အမှတ်သားလက္ခဏာဝီရိယရဲ့လက္ခဏာပဲတဲ့ဒီကောင်းတဲ့ပဲကြတော့ယောဂီပုဂ္ဂိုလ်ရဲ့တဏ္ဍာမှာဖြစ်တဲ့ဝီရိယဆိုတာတပြင်ဝီရိယတော့မပြောတော့ပါနဲ့နော်တရားရင်ကပစ္စည်းခိုးခြင်းနဲ့လူကလည်းညာ เนาะမအိပ်မနေအလစ်ချောင်းနေမှာပဲလေအဲချောင်းနိုင်လောက်အောင်သူဒီဝီရိယတွန်းပေးထားတာအဲ့တော့ဒီနေရာမှာကောင်းနေပဲကိုပြောရမယ်ဆိုလို့ရှိရင်ကမ္မထာတရားအထုတ်တဲ့ပုဂ္ဂိုလ်ဟာသူ့တဏ္ဍာမှာဖြစ်တဲ့ဝီရိယရဲ့တွန်းအားကြောင့်ကုသိုလ်တွေအနေရောကြမသွားဘူးတဲ့သူရှေ့တက်သွား ကုသိုလ်တွေသူရတယ်အသိဉာဏ်တွေရတယ်တတိတွေကောင်းလာရောဝီရိယရဲ့တွန်းအားကြောင့်ရှေ့ရောက်တယ်သူဆိုလို့ရတယ်နော်
ထောက်ကူပေးတဲ့ကိစ္စရှိတယ်အတန်တည်ရဏပစ္စုပ္ပတနာဝိရိယဖြစ်လာလို့ရှင်ဘယ်တော့မှနောက်ဆုံးမသွားဘူးနောက်မဆုံးတဲ့တရားလို့နောက်မစိတ်ဟာအာယုန်ကနေစုခွတ်သွားတာမရှိအောင်တွန်းအားပေးတယ်ဝိရိယကိုစဉ်းစားသုံးသပ်ကြည့်လို့ရတယ်ဒါဝိရိယကိုတွေးတယ်လို့ခေါ်တာပဲเนาะခုနလိုပဲရှင်သာရိပုတ္တရာဝိရိယရဲ့တဘာဝကိုရှုမြင်နေနောက်ပြီးတဲ့အခါမှာဝိရိယဖြစ်လာတာကိုလည်းသိတယ်ချုပ်သွားတာ
အဲ့တော့ဝိပဿနာတရားဆိုတာတနည်းပြောရတဲ့အတိုင်းသဘာဝလက္ခဏာကိုအရင်တွေ့တယ်ပြီးတော့မှသာမဉာဏ်လက္ခဏာအဲ့ဒီနှစ်ခုကတော့သိသေးချာချာမှတ်တာပထမတရားကိုအရင်တွေ့အောင်ရှာတာဘယ်အားရှာသဘာဝလက္ခဏာရှုတော့ငါကြားတယ်တရားတွေ့ပြီတွေ့ပြီးတဲ့အခါမှာအဲ့ဒီတရားရဲ့ အနေထားကိုကြည့်လိုက်တဲ့အခါဖြစ်လာတယ်ပြတ်သွားတယ်ဖြစ်လာတယ်ပြတ်သွားတယ်ဆိုတဲ့အနေထားအဲ့ဒါကျတော့သမဉ္ဇဏလက္ခဏာလို့ခေါ်တယ်။သဘာဝတရားမှန်သမျှဖြစ်ပြီးရင်ပြတ်သွားတာအနေစာဒုက္ခအနတ္တအဲ့ဒီသုံးမျိုးကိုသမဉ္ဇဏလက္ခဏာသဘာဝတရားတွေဆိုတော့သူ့ကိုယ်ပိုင်အမှတ်သားတွေဝိရိယရဲ့ကိုယ်ပိုင်အမှတ်သားတွေဖတ်တာရဲ့ကိုယ်ပိုင်အမှတ်သားနဲ့မတူတခြားစီအဲ့ဒါမှသူ့
Lushin. Da Sami da Muinye, da Chidele de Hotua, there's a tree at the Louis, the Coosie tree at the Louis. The Bawa diari, my liver, Elu and Nandi Ariel, the Coosie. Since I do Lu Yanai, eh? We better not shoo be saying. The Yahoo in Dreon, cheap, beer of my Tamanjana canapa go yap. But we better not do it at Lansing, Arab, no? Hobby, we dear. Do me in the loan, not at the other coo, Chijans, not the other coo of barons, or the deed. I left a mother galoop, she did it. The deed, sir, the gaha. Ero the deed, lekanaga barons. Ayumboma di Myopa nida, Mashu. Ayumu ti nida. Myopa thought as a diatoda do the two limb. Go a manida, tully willy manida. Time to be Ayuniboma go, singly a meonid. Another even Tammy would draw your mother, Tammy, be Bianco art. Do I owe my name in even a meo meo door? Your bother. Are you more my say her? Conalu, a democaro, mutuaram hove and do a mure bares, a limpian. Limpian, a mure bar. She in a biomasway, polo bonnet. She rema Bugon, Buddidon, no more ye than Bugon, ye rema chala and polo bobby mure. Chow don't chala and mutua. Erago, Miobarago, Pila Bernal, call it. A coaga, negatine, a pila banal, like an erelu, Miobam, though I would do so. The deha, Ione Drivi Ione say Catar, Tadadie, Loda Cube. Drivers in Cona, Dimocaro, Barulu, Bosan Cassis in Nijiba Dora, do I know? 2 years once I move up, do I? I don't say go, so do it be. I don't see the Miary Boma, show me omni. I don't want my son be.
Hatam modana rata. Say ma, I am Pyotora Lumishu. The modana, Pyosondora, Adam modana, Pyosomodawu. I only say as only there. The modana, Pyopieto, Pyopietora Mishu. Now the dia need a lubiora, no? Now where mindfulness lulla biora go. Araka Pisipatana. To her, the Dissura. I only say to Emma, go Shumade, I am a relu, the cha, I am Wimla on Dua. Sound Uma Biomese, a waiter at Quirigon. I be a new Wimla on Sound, but the Dial. Hey, Bongar and the Yaine, Edo, the Gaza on Lou, Matt. The Gaza on her. ကာကမဆိုင်တဲ့လူဝဲမလာအောင်သူကစောင့်တတိယလည်းပဲထို့တူပဲအာယုန်နဲ့စိတ်ဆုံးပေးထားပြီးတော့တခြားအာယုန်နဲ့ဝဲမလာအောင်သူထိန်းတယ်ဒါမို့အာရခပစ္စပတ္ထနာစီကျူရီတီပေါ့စီကျူရီတီလောက်ကိုလောက်တာသူတတိအာရခတာရတိဆိုတော့ထိန်းသိဆုံးရှုတ်တာပဲသူ အဲ့တော့အဲ့ဒီတတိလေးကဆောင်းလျှောက်တဲ့တရားလို့တခြားအာယုန်နေဝဲမလောင်အောင်ထိန်းသိမ်းဆောက်ပေးတဲ့တရားဖြစ်မြင်ပြီးတော့နောက်တနည်းကြတော့ဝိသယဘိမှုခိဘာဝပစ္စပတ္ထနာဒါပို့ပြီးတော့အဓိပ္ပာယ်ထင်ရှားအောင်ဝိသယဘိမှုခိဆိုဝိသယဆိုတာအာယုန်အဘိမှုခိကမျက်နှာလှဲ့ထားတာ အာယုန်ဘက်ကိုမြဲတမ်းမျက်နှာလှဲ့ထားတယ်ဆိုတာအာယုန်နဲ့စိတ်နဲ့ကွာမသွားဘူးလို့ပြောတာဒါတတိအကြောင်းမို့လို့အာယုန်နဲ့စိတ်နဲ့ကွာမလို့သူကအမြဲတမ်းအာယုန်နဲ့စိတ်ကိုဆုံတွေ့ပေးထားတယ်အာယုန်ဘက်ကိုမျက်နှာလှဲ့အောင်လုပ်ပေးထားတယ်ဒါရီကဟိုနန္တရားဆိုတော့မြဲရမဟုတ်တော့ရုပ်ဝတ္ထုနဲ့ပဲနှိုင်းစာပြီးတော့ပြောရတာနော်အဲ့တော့စိတ်ကမျက်နှာမှမရှိတာမျက်နှာမရှိပြီမဲ့လို့ တတိယနေပြီးတော့စိတ်ကိုအာယုန်ဘက်ကိုမျက်နှာလှဲ့အောင်လုပ်ထားတယ်လို့ပဲပြောရတာပဲအဲ့လိုနော်အာယုန်နဲ့စိတ်နဲ့ဆုံးနေအောင်လုပ်တာစာအသုံးကအဲ့လိုပဲသုံးတာဝိတယဘိမှုခိဘာဝဝိတယအာယုန်အဘိမှုခကမျက်နှာလှဲ့ထားတာဘာဝကအနေထားအာယုန်ရှိရာကိုမျက်နှာလှဲ့ပေးထားတဲ့အနေထားမျိုး တတိကြောင့်စိတ်လေးဟာအာယုန်ဘက်ကိုမြဲတမ်းမျက်နှာလှဲ့နေတယ်ကြောပေးလိုက်ရင်ပျောက်သွားရမယ်အဲမျက်နှာလှဲ့ထားတယ်ဆိုတဲ့အဲ့ဒီပုံစံဖြစ်မြင်ရပါတယ်တဲ့ဟုတ်ပြီဒါတတိကိုတွေးတဲ့အခါမှာတဘာဝလက္ခဏာရှုတော့ကနေတတိကိုတွေးပြီးတော့တတိဖြစ်လာတာကိုမြင်နေပြက်သွားတာကိုလည်းထင်းထင်းရှားရှားသိလိုက်တယ် ဝိပဿနာလမ်းကြောင်းမတက်သွားတယ်ဝိပဿနာလမ်းကြောင်းမတက်သွားတဲ့အခါမှာတဏှာလည်းအတွေးလည်းမပါဘူးဒေါသအတွေးလည်းမပါတော့ဘူးနှစ်ခုစလုံးကကင်းလွတ်ပြီးတော့လွတ်လပ်တဲ့စိတ်နဲ့ရှုမှတ်ပွားများပြီးနေနိုင်တယ်လို့သူဆိုတယ်နောက်တစ်ခုကတော့ဘာလို့ဆိုလို့ရှိရင်ဥပိ္ခ ဥပိ္ခာတရားတော့ဝေဒနာမဟုတ်ဘူးเนาะဝေဒနာဆိုတာပြောခဲ့ပြီးပြီဒီဥပိ္ခာကတတရမစ္ဆတတ္တာလို့ဆိုတဲ့စေတသိက်တစ်မျိုးပဲသူကစေတသိက်တစ်မျိုးတဘာဝတရားတွေလွတ်ဆောင်ကြတဲ့အခါမှာဒီ မင်းကြီးမညာတွေမဖြစ်အောင်ထိမ့်ပေးတဲ့သဘောတွေကလည်းပါတယ်သူစိတ်ဟာအာယုန်နဲ့ဆုံတဲ့အခါမှာဒီဥပိ္ပခာရဲ့ထိန်းကြောင်းပေးမှုတွေပါတယ်ဥပမာမယ်ဆိုတော့ခုတဘာဝတရားတွေကတစ်ခုနဲ့တစ်ခုသူတို့ရဲ့ဆောင်ရွက်မှုကိစ္စတွေကွဲပြားတယ်လေဆိုတော့
Padaga, I unessa the beer, Virna, Kanzare, Tinya, Matarezo, the Kunaku, Chimese, the Luconiaus, and Dulo, Dulo Jaras, or Coluca Lampshim and Nul. Coluca Lampshim and Nul. Edo Padaga Satuere Niama, Alum and Satuejar. I lope loam. We do not Kanzavis, and we do not know how go like. Then you have mabis and then you now go like. A loose solution. The coup de gay do pita. She ain't got any the loop, no? She ain't got any that. The caranga deo be a seaway, deo nangama, seaway dot de noa. Lay your mound the town, sir, a cow, cap yara, do you get? No? Palau yima. She did a navy or chill like there come. Tell heaven me at. Tell heaven me at. Let me out, I do do me, chara, do do charme. Time at loot the town lock up. Tell Helupin. Lay him on the town, God. Tago would never be that one. Hello, dear God, Gabiara, shit. Erelu, di the Bawa diari, Aloan, the Nidepsinion, the Ubica, tame John Peter. No, that I go loco lo jarabe. Though Aloan, tame John Peter out. Tazazi, the Musi, go gari, mapsipulo solo. No? Go gari, mapsipu. When you knew that the body mapsipu. The yoga down so the yoga she, the yoga. And now, so many of your dipsin. The Baba de Ariha, I own the Kuboma. Then you dipsy for ya, that do any usong bean. And a jambo, the Ubeka, say that, say the Dikana, the Mawa, he that like an art. Chip pop, chip, say, and say that they do. Then you de, sons of mu, be nine, be that like an assay. Along the new dipsy. ໄດ້ມຽນນີ້ດ້ວຍຈາກບໍ່ຕິດເລີຍເນາະໄດ້ມຽນນີ້ເດບໍ່ຕິດມຽນແນ່ສໍບໍ່ລົງມຽນໂຕເຕລີວິຊັນຈີຈີເລີຍຍັດສຽງແລ້ວມຽນນີ້ຢາດາເວນ້າແລ້ວຈ້າງນີ້ຢາດາເວຕຊິດສໍດານແລ້ວຈ້າງນີ້ຢາດີທີອະປະຈາກະເປລົ່ງອະວາຈິນດີເລີຍສໍອະກົ່ງລົງຕູອະຕິດນີ້ດີລູພິດເດໄດ້ແມ່ຕະປາຍແນ່ອະລົ່ງລົ່ງຖ້າບໍ່ຮູ້ မြင်းနေတဲ့အချိန်မကြဘူးကြားနေတဲ့အချိန်မမြင်ဘူးပဲလို့ဝါနေတဲ့အချိန်ပဲလို့ပဲသို့တော့အလုဟာတဏှီတဲ့ဆောင်ရွက်နေတာဖြစ်သည့်အတွက်ကြောင့်ကွက်ပြားချမ်းသာမှုသိမ့်မသိလိုက်တော့မြန်လောဟာကြီးလို့သိမ့်မသိလိုက်ဘူးတဘာဝတရားဆိုတာအဲ့ဒါလို့သွားတာလို့နော်စိတ်ဟာအလုံးလင်းမြန်လို့ အပြောင်းရွှေ့အလုံးကိုမြန်တယ်လို့ပြောတယ်။အဲ့ဒါကြောင့်မို့တပြိုင်နဲ့လို့ဖြစ်။ကိုယ့်ကိုယ်လေးတစ်ခုစိုက်ကြည့်နေတဲ့အချိန်မှာကြည့်ပေါ့။မျက်တောင်ခတ်လိုက်လို့ရှိရင်အဲ့ဒါမောင်းသွားတာပဲ။ဒါပေမဲ့မျက်တောင်ခတ်တာသိလား။ဆိုမသိဘူး။ရွှေရှင်ကြည့်တယ်လီဗီရှင်ကြည့်နေတယ်ငါပြတ်သွားတယ်လို့မသိဘူး။မိငိမ့်တော့သိတယ်။ မြင်းလို့မောင်းသွားတာတော့သိတယ်မျက်စိပိတ်လိုက်လို့မောင်းသွားတာမသိလိုက်ဘူးအဲ့ဒါဘာလို့တော့ဆိုမြန်လောင်းအချင်းတို့မျက်တော့ခတ်လိုက်တယ်ဆိုအမျက်လုံးပိတ်သွားတာပဲလေမြင်ရတာမဟုတ်ဘူးဟုတ်လားဒါပေမဲ့လို့မမြင်ရဘူးလို့သူမသိဘူးမြင်တယ်ပဲထင်နေတာတလက်စကြီးငါမြင်နေတယ်မျက်လုံးကြီးပြူးထားတာမှမဟုတ်တာချိန်ကြရင်ခတ်နေတာပဲလေမြတ်မှာတက်တောင်ခတ်နေတာ အဲ့ဒါစိတ်ရဖြစ်မှုတွေအဲ့ဒါလို့လင်းမြန်လုံးအချီတွေပေါ့အဲ့ဒီလင်းမြန်စွာဖြစ်နေတဲ့စိတ်တွေစေတဲ့စိတ်တွေကိုတမဝါဟိတတဏှီရဲဆောင်ရွက်နိုင်အောင်ဒီဥပိ္ပခာအနေပြီးကွန်ထရိုးလုပ်ပေးနေတယ်ထိမ့်ပေးနေတယ်သူတို့ပြောတာနော်တတရပိစ္ဆတတ္တာလို့ခေါ်တယ်ဥနာဓိကနိဝရဏရတ္တာ ညီတော့အောင်သူကဥနာဆိုလျော့သွားတာအဓိကပိုးတာလျော့ခြင်းပိုးခြင်းမရှိအောင်မြတ်တာညီညွတ်နေအောင်သူကဆောင်ရွက်ပေးတဲ့ကိစ္စရှိတယ်တဲ့
Misadabawa Pisupatana. Tua Alum Boma. Tenyi de Swansamu. The Bo Nita. Sawyer de the Bo Nita. Apian Shumia. Now sound the Kugara Baroso. Manati Kara. Manati Kara. Manati Sura. Say night. Kara up, you look him. Say night, Taja. I will say night, Tala de Sura. I will deed at the wall with your love. For we don't walk beyond your mess, Manati Kara, Sura. Babiora also. Attention load up your, no? Attention is right. The body are English of your loss. The long twin is, I will say, hey, a matter later. The dinner let you work, the digger of my yazida. Though I will not say, I will say, him a tabby later. I will see, I will say, go, ule beat it. Rau nalong tu ini esa, benda tikara, ya sobya ada dia horek kama no, tadukan benda tu nata, benda tikrota esa, ini kongong nasai taunya nalong tu ini esa dapur no, attention me, sekarang aku biar orang esa, pay great attention, do pay great attention, kisah natau. May I have your attention, please? Ladies and gentlemen, may I have your attention, please? Eri menadi kara lu piora, sabi jangan matom yoshi de, di pior di sir de ini ne piora jero. Tu, aramana pedi baraka, ayunya sombe de, menadi kara lu piora. Pa piora suaku de, sombe de, menadi kara da. Witi cara ka, pinsara rawi zansi kule menadi kara lu kore. Menor orang wajan sekolah, mana di cara lakukan? Dari ni ama masih muda kasih rezeki, no? Arah mana beri barakah? Tuka baru sih, mana di cara? Ye, lekana baru sih. Tarana lekano, apa ya sih je? Tadi ya sih je, lekana sih deh. Tu cuma tadi ya tu lah, bahasa tu tapi lo. Nasuena sih je lekana sih lah. Tarana lekano. Maya sejen lah kena. Sire, aram ni tambioka, tambiosa nak redor. Seko ayu mama cina bilai de tu boleh. Sini ayu ne dua bilai de tu boleh. Rokasan ni ni ribet aja. Awideka seko ayu modem bilah. Tua sini ayu ne cip bilai de tu boleh. Yang besi sibe ayu besi gumnya nak le bilai na tua. Jangan buka ini tu bo. Enaku, arah mana tambiosa nara do. Arah mana bimuki bawa pisupatan orang. Tu le, ayu si apa ku, si ku, horonga tadi luwe, tadi horonga widya bimuki bawa pisupatan orang lo tau ne. Di ma arah mana bimuki bawa pisupatan orang, tadi ne khasan ne me tu le, tadi beda me. Tapi melu tadi surah ne, dah surah ha, kau biar cina murosi deh lu. Tapi awak dia ada musi be. Ero, berarti karena surah ayam si deh be gumian alera. Tadi surah ayam be gumian alera suruh me. Tadi surah ayam ne dua cemmi ni lah, maya ni lah. Pingut bawa liri ron, nenek gue biar cina muli liri sih. Tuh bawa dia hari kasih zaman. Eh lu,
Manatikara Tawawa Diago Leve, at the Saint Dede, or Sinari Bodraga. Some wins are it, but a mazanema bashide Tite Yarigo, and Ubera Wawo Tita. At the Saint Matari, Daga, Daga, Pelu Madara, Daga, we did bed, Daga, we sara Venice, or Tacuzzi, Tacuzzi. Alum such help you. Diario, this is Dede, Tibi de Gama. Amandira Mauti Diari Widida Anura Wawotida, the Kuzi, the Wawadiari Umadare, Widida, Obisandi, Pianara let in his Sasha Dilade, Pietora let in his Sasha Dide, Dibide Gama. We badana, Miene, or Didiariha, Dido Pibi, Dido Pietora Valasura. We badana Yan and Miene. Badana Yan and Miene. Dana duiri, Toda duiri, the Kuma Baba in it. Dana, Danaru, Toda du Gididari, Aluma Kinsin be. D did it, say a sin. We better than Yanet shooting it, say a sin, Emma. Are you Pia when I let me see you? Are you not Wimbiro, Gandata let me see you? Girida, Wimbiro, Gandata let me see in it. The Piao Nido say ne. Shindari Budraha, Nubra, we better not the hour to carry. Be there, Kama. Eri Atoye, that Lanzo Modeu did it, not a dear, she did it, dee tema, she did it, so I let you did it. But the illusion to that Lanzo Lutin Domali. That will not as she did it. Dark who let she would did a velo. Tilu. Shindari Buddha, we better not shibone, but the weakness of Yahoja so much. The Achekin, the Rajan break that bound. Anubra, we but Tama, we better not, so dima. We read the Nama Pshitla, the Ariu, they say. The Bawalak and I would jishuji, Taminyalak and I would jishuji, they say teaching, so that we better not. Pepsi Surago, the Waja Bido. We better not there. Shubwana Bu, Josa, Ato Nanyava, second the day. She's a chance, I am beautiful. Simpia, Piadvi, Dodo, the Tama Adinya, Shashima, Dali, Devan Chandago, Yemma, Punai, Madoja, Tama Adinya, Shashi Zia, Sitanya, Lea, Tama Dave, Saint Jimba, Pulo Jayue, Avada Dana. Tama dana, dea lurogo, belujava go e, dea romyago, yodi limia swa, mamma dada, ayon tale, na jajava go e, dea romyago, dadaba wutu, suzurupse, puzojava go e, janeyaku, Ato Pilo Jaya do I Kambu Igudu Suzudi Nevan Chanda I Ajang Taupan Pshiba Zedari I Kambu I Apo Vaga Go Ami Apa Apo Apa Siyadamama Savi Kavadu Kavada Dunabhyamma Dadwa Miyadu A Amya, Amya, Winga Bago E. Kudu Amya, Gozi Yaja, Goni Pi, Gosai Nepsia, Chandaja, the Pija Bazi Gondi.